Hello. สวัสดีครับทุกคนอินเตอร์เนชั่นแนลดิสโนดาวน์เปียเนี่ยเปียเลยก็จูซูไล่ตาတော့ကျွန်တော်ဒါကပ်ဘလူးရဲ့တင်းပွဲပြန်เนาะကျွန်တော်ဒါကိုလုံရဲ့ပွဲမှာကိုလုံပွဲမှာဒါကကြီးရှုံးထားတဲ့ဘုံအုံးလီတွင်အုံးလီဘုံတွင်တင်းပွဲပဲဖြစ်တယ်ပြန်เนาะ ကြည့်ငင်းကြီးအေးပွဲတော့ခဏနေစတော့မယ်ပြန်တော့ဒီလိုပွဲကောင်းလေးတွေကိုအမြင်နဲ့ကြည့်ဖို့အတွက်ကျွန်တော်ရဲ့ပေးလေးကိုလည်းလိုက်ရန်ရှယ်လေးနဲ့ကူညီပေးကြပါအောင်ပြန်တော့ကျွန်တော်တို့အကင်းစားတာကဘာနာပါတဲ့ညီကိုဆိုတော့ကျွန်တော်စင်ပြီးတော့အေးချင်းမှာဝင်ရောက်ကစားလို့ရပါတယ်เนาะဒါဆိုဆိုကျင်နေသူပြောတော့ဆိုစိတ်ဆန္ဒရှိလို့เนาะဆိုကျင်နေသူပြောတာပါဗျာ เอ้ยนี่เลยเปียวเอ้ยย่าไม่มีเนาะนี่เนาะเดี๋ยวนี้เป็นไรกันเนาะกับลูกเนี่ยเนี่ยเปียวเลยเนาะเอ้ยนี่เลยอืมชัวร์เลยตะแตกมั้ยเนาะเดี๋ยวไม่มาหาว่าเลยไม่ต้องมาเปียวเนาะไลท์ทอกเลยมันโดนซ่ามาบาลาได้มั้ย ดาวยกอ่ะเหรอเดี๋ยวอีกเวทัวเกบีเปียเนาะดาวยกอยู่ตัวนี้ตัวนี้ไต่ลงมาเหรอเนี่ยตัวอะไรเนี่ยไล่ออกมาเหรอตัวอะไรมาเหรอดูว่าอะไรจะโกไล่ทอดไปดูเนี่ยดาวยกโกซ่องไล่ยังซ่องเลยเกกัจจีเท่ๆเลยโกโบยี้เบเนี่ยพั้นเลยญาเนี่ยเปลี่ยนเท่งพี่แล้วเท่พี่ญาเนี่ยเว้ยเวทัวเกบีเปียเนาะ 1 ลับบากัจจีวันลับบาเนาะอูซาบาဟုတ်တယ်ဗျာเนาะကျွန်တော်တို့အမှတ်ကတော့ เอ้ยนี่เลยเปียวเฮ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 ้ยนี่เ
ကပေးကြီးတွေတော့ညှိပုံပြီပြန်တော့နေရာမနေအပီးနေညာရတွေတူပါဗျာနော်ရက်ဖက်တရားထိယူနော်အဲသုံးရောက်ပြောပါဘောချင်းဒီပါတရားပြောလို့ပုံလေးဒီကတူတည်ယူရက်ဖက်အမေကသူနာလားမေကသူနာလားဟုတ်ကဲ့ဒါကတော့လည်းပါနော်အမတ်တွေကတော့လောက်ဝမ်းပါဗျာနော်ကျွန်တော်အေးညီလေးပြောဘယ်ကကြိုက်လို့လဲညီအဝင်းရလာတယ်ပြန်ထည့်ထားပြီးကကြီးရသေးတယ်လွယ်ချော်သွားခဲ့ပြီနော်ကကြီး3000လို့ညီဒါတပွဲတည်းပဲလေညီဟုတ်ဒါတပွဲတည်းပဲခုကဂုံခွင်းလာနေတာညီလေးပြေးမှဝင်ကြည့်လိုက်အောင်ကိုရှယ်ထားတယ်တဲ့ဟိုညီကတော့တိတ်ချလေးပြောဟိုကြီးရဲ့ညီလောင်းတဲ့ပွဲကဘယ်ပွဲလဲကိုပြန်ပြောကြည့်အောင်ညီကိုမင်းသားကြီးပွဲလားကိုမင်းကိုမင်းသားကြီးပွဲပြီးွားပြီလေဆောနာပဲကိုလိုင်းလွှင့်ပြီးချလိုက်တယ်တိုင်ရဲရဲပြောဖို့လိုတယ်ကိုလုံးခွဲမှာတိုင်မှာဟုတ်ကဲ့ဒီတိုင်ကတော့ရဲရဲပြောပါတယ်ဗျဟုတ်ခုကိုလွှင့်ထားတယ်လေကိုဘိုကြီးရဲ့ပြီးွားပြီပြီးွားပြီဟွာတို့နိုင်ွားတယ်ကက်ကြီးတို့နိုင်ွားတယ်ခုကကပလူတက်ကိုဘိုကြီးရဲ့အဝင်းရဲ့နှင့်ကြီးလေးမှာကိုလိုင်းထဲမှာတစ်ချက်ဝင်ကြည့်လိုက်နော်အမတ်တက်တူဝမ်အမတ်တူဝမ်ဖြစ်သွားပြီကိုဘိုကြီးကတူကက်ကြီးဝမ်အမ
မသေးတွေပဲရှိသေးတယ်အေးအေးရရင်ကိုထည့်လိုက်မယ်ကြည့်လားအေးပါအေးပါအေးညီလေးပြောပါ ဟွာလောက်ဝါရေကြေကျုံးတောင်ထွက်တော့မယ်ကိုဘိုးကြီးပါဘာလို့ဆိုတော့3-1တောင်ဖြစ်သွားရောเออๆๆแกโกโบยี่18บาทเลยเปียเนาะเออๆๆโกโบยี่18บาทครับครับนะตาว่าดูเอ้ยดูดูดูแกโพมามาเนาะอำแมกก็กวาดบ่พี่สู้จนไลฟ์ไปล้วนเนาะเปียเอ้ยญีเลยมักกวาดไว้เปียเมโพ1ဖြစ်ไว้มันน้าบาวาအေးဘိုးဝါတော်ဖြစ်ပါရဲ့မြန်တာဒီအတိုင်းပဲကွာခုံခွေတွေဆိုတော့မှားရင်သွားတာပဲအမှတ်တရဟုတ်ဘိုးဝါတော်ကဘိုးဝါတော်ဘိုးဝါညီမြန်တဲ့တိုင်းပဲတစ်ချက်မှမဟုတ်တဲ့စထွက်ကနေကွာကိုဘိုးကြီးပဲများတယ်ကိုဘိုးလိုင်းပေါ်မှာကြက်လေဝင်းထဲမှာတာနည်းနည်းမြရတယ်လို့ဖြစ်ပြီအေးအေးကိုဘိုးကြီးရှေ့ဖြုတ်ချလိုက်ပြီကကြီးရသေးတယ်အဝင်းသူကိုယ်တိုင်သုံးလုံးတင်ပြီးချလိုက်ပြီဝေးတယ်ဗျာเนาะ1-4ပါအမှတ်1-4ပါမရဘူးလေမင်းဟိုမှာကိုင်းထဲမှာလမ်းယူတာကြားရတယ်လေဟိုကြီးတို့မရသေးပါဘူးဗျာဟိုကြီးမရသေးပါကကြီးပြန်ထည့်လိုက်ပြီးအဝင်းတလုံးထုတ်ထားတဲ့ကိုပိုကြီးကိုပိုကြီးတော့ခုံဆွားခုံဆွားနေပဲကျွန်တော်တို့ပုံလှန့်လာလေးတွေလောက်ပြသွားပြီဗျာเอายูเอ้ยญีนี่ပြောกะบรูป่วยอ่ะหอมอ่ะกูโบยี้บักอ่ะมัด4มัดตองဖြစ်ไว้กะจี้อ่ะตะมัดไปชี้ได้ล่ะสรอดากูโบยี้เป้จี้ชี้ได้นี่ไผ่วันဖြစ်ว่ะพี่ญีเอ้ยญีนี่ไผ่วันဖြစ်ว่ะพี่อมัดตุมาเป้ตะเฉ็ดเปลี่ยนเสร็จล่ะพี่เนาะเอ้ยเอ้ยโกอ๋อเอ้ยบ่าโอเคโอเคแกจรอมักกว่านี่ซะจรไลฟ์กูเว้ยเนาะมั่นนี่ไลฟ์ผัดเลยเปียเมสเซนเจอร์มาพ้องขอได้ญีโกดิมาขอบาเนอ๋อเนาะอมัดดูมาขอให้ขอบาโหลเนาะอมัดกว่านี่ไอ้เฉยตัวมาขอบานี่เนาะวุยก็รอซ้าเปียมีเนาะโอเคบากูปูยี้บ้าก็5,000เนี่ยโอเคบาโหลไม่อยากได้บ่าวเปียเนาะ1 2ก็อปอเนี่ยย้ายปามาတော့อิญบักก็ชุบราดาဟုတ်တယ်ဗျာအရင်ပတ်ရှုံးထားတဲ့ဟာကကြီးတင်းပွဲပါဒီပွဲကနော်ကိုလုံးပွဲမှာရှုံးထားတဲ့ပွဲကိုဒီမှာလာတင်းတာပါနော်ဖိုက်ဝမ်းမှာအမှတ်ကတော့ကျွန်တော်တို့ဦးစားကပွဲဆက်တော့တယ်တဲ့ဟုတ်တယ်ညီလေးကိုသိဟိုဘိုကြီးမာတင်လာပြီးခုံဆွားခုံဆွားနဲ့နောက်ကိုထောက်ထားတယ်ကဘလူရာသေးတယ်ကောင်းတယ်ဗျာကကြီးနော်နောက်ထဲရောက်သွားတဲ့ချင်းကိုပိုင်ပိုင်နိုင်နိုင်ဆယ်ထားပြီးတော့ကိုဘိုးကြီးရှေ့ဖြုတ်ချနေစစ်ဝမ်းမှာကျွန်တော်အမှတ်ကတော့စစ်ဝမ်းမှာဗျာနော်အေးဆောနာကျောင်းဆရာအင်ကြီးမာလဲညီလေးရောက်လာတာပေါ့ဟောအေးရော့ရော့ညီရော့ဟောလှမ်းကြည့်နေဆောနာညီလေးရော့ညီလေးရော့300တဲ့6,500လောက်ပါနေဗမာငွေဗမာငွေโอเคตายออกขอท่าเลยเปียเนาะอมัดก็สิวันมาโอเคป่ะเอไอวะกินมันยิโอเคอมัดก็7-1เปียเนาะจนเราเอไอวะเลไปเจอนะว่ะอืมนี่โบยมิวอ่ะรอโกโบยี้อ่ะหนิดๆจองสาชุบๆขัดเลยกัดจีเนี่ยอเปเจนไล่ตาไม่ลွယ်บาวูเนี่ยโอเคโกสินจีกัปบลูโดก็รอตีไอ้ไดมเนี่ยกัปบลูก็รออเปเจนตัวหลูซาเปียโกโบยี้ยาดีดิเราก็ถอดท่าเลยกัดจียาวะบีเปลี่ยนเทไล่เปลี่ยนมีอวินตัวโกไรไม่ชี้ผุบชะเลยกะจี้เปลี่ยนหม้องท่าเลยอวินกูเว้ยโอ้โบยี้อ่ะฮะมายายี้อ่ะกองล้นมาเลยกว่าเนาะกองล้นไล่ด่าเปีย7วันมาอำนักก็รอยังกูขอหาไม่ชี้เลยจีวินนี่บ้าลูกเกจ้องซาก็อ้าไปไล่บาได้မျိုးยูไม่ชี้บ่าวเด้เปีย
ကဲအဲ့ဝမ်းမှာအမတ်ကတော့ရန်ကွာသွားပြီဗျာကြည့်ရတာနော်ကိုမင်းပြုံးရင်ဟုတ်ကဲ့မင်္ဂလာပါဘူကြီးစပစ်သွားတယ်တဲ့လာပြီးသားပွဲကြီးတဲ့ဘူကြီးတို့ပဲနိုင်မယ်တဲ့ဟဲ့ကြည့်ရပါလားဘင်းဆရာညံမှုတော်ကလာဖို့လို့နော်ဘင်းညံမှုတော်ကတောင်းလာတော့ကောင်းလုံးနဲ့ဗျာနော်အဲ့ဝမ်းမှာလို့ကကြီးရန်ကျန်းနေဗျာအပေးကျန်းနေအပေးကျန်းဆုံးလူသားကကြီးចောင်းစရာတဲ့ဟုတ်ကဲ့ပါနော်ရှိပါသေးတယ်လို့ကျွန်တော်တို့စကိုင်းတိုင်းចောင်းတိုက်ပါအလေးကလေးကောင်းလိုက်တဲ့စားဖြစ်ကွာနော်ဒူလိုင်းဝမ်းဒီအရွာကြီးတယ်မရဘူကြီးကဒီလိုပွဲတွေစောင့်နေတာလေဟုတ်တယ်ကိုဘူကြီးကဒါနှစ်ချုံနဲ့တောင်ခတ်လည်အောင်ဒီလိုပွဲတွေကဒီအရွာကောင်းဝမ်းကတော့ဘူကြီးမနိုင်ပါဘူးဗျာဝမ်းဝမ်းဆိုတော့မလွယ်တော့ဘူးကွာဝမ်းဝမ်းမျိုးတော်မှာဝမ်းဝမ်းဂုံကွင်းဆိုရင်တော့အေးလို့မဖြစ်နိုင်တာတဲ့စက်တေကကြီးကကကြီးဒီပွဲကိုသူပြင်ဆင်ပြီးမှောက်ခတ်မယ်လို့ကျွန်တော်ကပြောထားဘူးတယ်ဗျာဒီပွဲကဒါမဲ့သူမြန်နှုံးနေဗျာကဲဝမ်းမှာတော့ဖီစီရောက်လာခဲ့ပြီနော်ဥပမာဖီစီနော်ကျွန်တော်တို့ကတော့ဆေးလာဘူးလေတို့လေဖီစီတော့ရောက်နေပြီကနမလေးရင်းနေပါအထရတယောက်ပို့ပြီးရေဘာကောင်လဲဒီကဒီကလူပဲပြီးကားရဲကောင်မလေးပဲပြီးတော့ဟုတ်ကဲ့ကြည့်ပြန်ထည့်တာနော်ကဲ3 9မှာကိုဘိုးကြီးရဲ့မာမင်မှုကြောင့်เนาะကျွန်တော်ကကြီးကတော့3ဆိုတဲ့အမှတ်ကိုရောက်ရှိပြီဗျာနော်ဘိုးကြီးချွန်ပူလီလာပါအောင်ပြရတယ်ဟုတ်ကဲ့လာခဲ့ပါလိမ့်မယ်เนาะကြောင်းတိုက်ထိုင်းကိုလာရင်းနဲ့ကကြီးနဲ့တွဲလိုက်တဲ့ဘောစီတွေမွဲပြီးဟာအားပေးကြလိုက်တာနော်ဘောဒီကကျွန်တော်လုံမယ်လို့စိတ်ကူးနေတာလို့ကိုတို့ကအဲ့လိုမျိုးမှန်တယ်ဆိုတော့ကျွန်တော်ကကစုံကင်းကိုတော့ဘယ်ပေါင်မှမသိတော့လုံမယ်ဆိုမှစစ်လေးတုန်နဲ့ထိတ်သွားအေးကွာစီးမဲ့ကားလေးတော့ဘိန်းတော့မဝင်နိုင်တော့လုံရလိုက်တာကရက်ဆက်မသိတော့မသိနေဘလို့တော့ထိအောင်အေးလို့တော်သေးတာအဲ့ဒီကံကောင်းသွားလို့ကံကောင်းလို့စံထောင်းပြီးတော့တော့တော့မယ်ဘဝရောက်တော့ဖြီးစီကဘယ်သူနဲ့ခတ်မှလဲဖြီးစီကြည့်တော့ကိုပကင်နဲ့ဝမ်းဝမ်းဆော့မယ်ပါညာတော့ကြားဘူးတယ်ဗျာနော်ဒါလောလောဆယ်ဖြီးစီရရှောင်းထားတာပါနော်ကိုပကင်ကတော့လုံးဝအစင်းသင်းဖြစ်နေပါညာပတ်သက်ပေးဖို့ပါတယောက်ကျော်ဆိုကက်ကြီးနိုင်နေကြိုက်တဲ့တယောက်ကျော်တဲ့ဟုတ်ကဲ့ပါကိုထွန်းထွန်းရင်နော်လေဝဲအတန်ကြားတယ်ဟုတ်တယ်ဗျာကျွန်တော်အိုင်ဒေါ်ညီလေးရှိပါတယ်နော်စိတ်ခနုတ်ခနဲ့လေးပါအဝင်းကောင်းပါတယ်ဒီဝဲရှိပါတယ်နော်ကျွန်တော်ဒီနားမှာပါကျွန်တော်ညီလေးအိုင်ဒေါ်လေးရှိပါတယ်ဖြစ်စီကဘယ်သူနဲ့ခတ်မှလဲဆိုကျွန်တော်ကိုပကင်နဲ့ခတ်မှနော်လှတယ်ဟေးတဲ့ယုံလေးကဘူကြီးချင်းဝင်လက်လုံးရတယ်နော်ဒီအရွာဒီဝဲတော့ကျွန်တော်တို့ကိုပိုကြီးကမာယာနေပရိဝေပရိယေကြွယ်ဝဆိုတာနဲ့ကျွန်တော်တို့ဒီဘွဲကိုတုံးနေတာတွေ့ရတယ်ဗျနော်ဟောကြည့်ပလားကဲကြည့်ရတာတော့ short တွက်ရင်ရောတွက်ခံရတော့မယ်ဗျအမတ်ကတော့ဘိုးနိုင်ပါစီနေတဲ့ကိုပကင်ဖီစီနေဆိုကိုပကင်ဘက်ကခောက်ချိုးပေးတယ်တဲ့ကဲဖိုင်နိုင်ပါဖိုင်လက်လားအော်ဖိုက်လက်ပါတယ်ဗျနော်ကျွန်တော်တို့ကဲအမတ်ကတော့ဖိုက်လက်ပါနော်ဦးနေရတယ်ကက်ကြီးမှလိုက်ပြီးစင်နေတဲ့ဘကင်နဲ့ဖင်ကျော်ဝမ်းဝမ်းပွဲချိပါတယ်ဟာအာကြီးနဲ့ဘယ်နဲ့ဝင်ကျော်လောက်တော့လောက်ပါဘလို့ဖင်ကျော်မှာကိုဘိုကြီးကိုဘိုကြီးကတော့မာယာရင်းနော်ဖရီရီကျွယ်ဝဆိုတော့သုံးငယ်ပြန်ပြီးကက်ကြီးစူးစားတော်ညာလည်းရလက်ဖြေမလားပါခဲ့ဘူးဗျနော်အဖြစ်နိုင်မှုဆိုတာမရှိဘူးဆိုတဲ့ကကြီးရဲ့စိတ်ဓာတ်ကိုတော့လေးစားပါတယ်တဲ့နောက်ဆုံးတော့စပွန်ဆာတွေမွေးဟာဒီလူမြောက်မလို့လို့နဲ့ကွာအမစီရိန်းနော်မြောက်မလို့လို့နဲ့လွှတ်ချသွားတာကကြီးဘက်ကယူမယ်လေတဲ့ဆက်လက်အရင်ပို့ပေးမယ်တဲ့မလောက်ပါနဲ့ကိုရိုးရဲလို့ကြောက်လာပါပြီဆက်လက်တွေကိုနော်ကိုပေါ်တော့ကိုရိုးကယူချင်လို့တဲ့ဆက်လက်အရင်ပို့ပေးမယ်တဲ့ကိုပေါ်တော့နဲ့ပဲချိန်ပေးမယ်လို့နော်လီဝဲရတယ်အရက်သမားဟုတ်လားတဲ့မဟုတ်ရပါဘူးညီပြာနော်အတောက်စားကင်းပါတယ်နော်ကျွန်တော်ညီလေးလီဝဲကပေးဖို့စင်သင်းဖြစ်နေတာလားတဲ့ကိုပကင်းနဲ့ဟုတ်တယ်လို့ညီမရေတို့ပေးဖို့စင်သင်းဖြစ်နေတာတရားယူပါခိုင်းအောင်ချင်းသမားတွေတွေမှာခွဲဘူးနဲ့ကိုပူကြီးတဲ့
ชิ้นเสร็จอตอซงโลเว่เดจนอมีเน่เดโอเคบ่ากูซองอีเนาะโหยิโอชิ้นเสร็จตอเลยตอละอุมาเตียวเว่จ้าบ่บ่าดิจองตาတော့ပြောกูมีตุตะเป๋อเนาะอารองกัปลูเน่တွေ့လို့ပါท้ายหยอดเดียชิ้นเสร็จไล่อ้าวไปตนอคันนี่တော့แกวีตัวเปียนมีเป๋อเนาะตวยไผ่บ่าเนาะตวยตาเดียวเว่เน่ဝင်น่ะเดี๋ยวฉะมั้ยสุดาကကြီးနောက်ကိုထောင်းမောင်းလိုက်တာလှတယ်ဗျာအဲ့ဒီကွက်ကတော့ဒါဘသူမှမမြင်နိုင်တဲ့အကွက်လိုပဲပြောရမယ်နော်ကျွန်တော်ဘယ်ရောက်လဲဘသူမှမမြင်နိုင်တဲ့အကွက်ကတော့ဒီမှာရှိပါလေမဖိုက်ဘုန်းနံပါတ်ပေးအောင်နဲ့လောင်းကျင်လို့အောင်မျိုးဦးဟုတ်ခဲ့ပါဗျာနော်ကျွန်တော်ဝင်ပြီးရေးတိုင်းပါမယ်ဟောစားခတ်ဟောစားခတ်ညတာရှိအိမ်မက်များတယ်နော်ဘယ်ရောက်လဲလာပါရည်လားနော်လို့ကျောင်းသားလေးနဲ့ခက်တာအများဆုံးတည်းကကျောင်းသားလေးဒီကျောင်းသားပဲနိုင်냐ဒီကျောင်းသားခက်လိုက်တခါမှလည်းမဆုံးဟောဟိုနေ့က1000ဝယ်ဆုံးတယ်သူကျွန်တော်တရားဝယ်စီဟိုနေ့က1000ဝယ်လို့ဘာမှမရှိတဲ့ပွဲကိုရှုံးတာရင်းနေပြီပါကျွန်တော်ကျော်ရင်1000ဝယ်လိုက်တယ်ဟိုကလိုက်ဘူးကြီးလိုက်နဲ့လိုက်တယ်မှရှိဘူးဟုတ်တယ်ခေါက်ချိုးပေးတာလေအိုင်းနေခေါက်ချိုးပေးလိုက်ဇောက်ထိုးတွေပဲဖြစ်ကုန်ကျောင်းသားဆက်ပွဲရှိသေးတယ်ဆက်နေပါတယ်နော်အဝင်းရှေ့ကိုဖြတ်ချတယ်ကတ်ကြီးဝေးသွားခဲ့တာဖြစ်တဲ့တော့အမှတ်ကတော့ဟုတ်စစ်ပါเนาะကျုပ်ကဟုတ်လေစစ်စစ်လောက်ကိုခေါင်းကျုပ်ပြန်ပေးလိုက်ကိုဘိုးကြီးဒူးထိုးပါလားပါလို့မပါပါဘူးကဲเนาะကဲပွိုင်းဆိုတဲ့မှာကတော့ကိုဘိုးကြီးကတော့ဘိုင်ဘိုင်နေနေနဲ့ပဲရာယူသွားခဲ့တာဖြစ်တဲ့တော့ကျွန်တော်တို့ကက်ကြီးနဲ့အကြောင်းသားတဲ့ဂုံငုံမဖြစ်လောက်ဘူးလားမဖြစ်ပါဘူးဦးစားပါဟုတ်တယ်ဗျာဒီတော့ကောင်းပါလားကျွန်တော်ပြောတယ်တေဘယ်လေးဆောင်မယ်ငါတော့ငါပြောတယ်ကျွန်တော်နာမည်ခိုင်းတယ်အဲတေဘယ်လေးလုံးကြီးရတေဘယ်လုံးမျိုးဆောင်ဟိုထားပြီးကောင်းလိုက်တာကကြီးစားပဲနော်ဆင်းမင်းပွိုင်မှာရှေ့ကိုဖြတ်ချထားတယ်ဟိုဘူကြီးနောက်ကိုလောက်ထောက်ထားတယ်နော်ကကြီးနောက်ပြန်ထောက်ထားတယ်အဝင်းတစ်လုံးထုတ်ထားတယ်ဟိုဘူကြီးပဲပြန်ထောက်ထားပြန်ပြီโอ้โหตีจ่าไล่ตาเนาะไฟเบอร์3ล้าเนี่ยโอเคไฟเบอร์3มาเลยกูเหมียวอ๋อมิ้วอู้ยเนาะไฟเบอร์3มาเลยเปียตังเงินตังเงินทองมรุล่ะอาอีเนี่ยกลูตังเงินทองมาเหรอเตลีแกนกลูเดียมาอวินตูโกไดแม้ชิงขอว่าไปแล้วปัดเด้ไปไม่จ่อบ่วเนาะไฮโบ้ตีเนาะกูบะเกินเนี่ยกัดจี้เด้กုံวันๆเตบ้วยชื่อเด้ซูเด้โอเคเปียดากัดจี้บะก็ดาตูဖြစ်မဖြစ်သေးလို့လေရှောင်သွားခဲ့တယ်နော်ကျွန်တော်ပြောဘက်ကဖြစ်ပါတယ်နော်အမှတ်ပေးဦးလေကိုဘူကြီးတဲ့မပေးရဲပါဘူးတဲ့ကိုဘူကြီးကတော့ပြောရင်ဆိုရင်ခုချက်ချီးကကြီးတမတ်တက်သွားတာဖြစ်တဲ့တော့8 point မှာနော်8 point မှာဗျအမှတ်ကတော့ဘယ်9 point ဆိုတဲ့မှာကိုဖြစ်သွားခဲ့ပြီနော်ဟုတ်ပါရင်စားမယ်နေပါတော့ဟူစားရှော့တော့ရင်ရော့တော့ပါခံရမယ်ဗျနော်အဝင်းသူကိုယ်တိုင်မဲ့ချထားပြီကဘလူးကောင်းတယ်ဗျနောက်ထောက်ထားတယ်ကိုဘူကြီးမိသွားပြီပြန်ထောက်ထားတယ်ကက်ကြီးပြန်ထည့်ထားပြီအဝင်းတစ်လုံးထုတ်ထားတယ်ကိုဘူကြီးခုံဆွားခုံဆွားနဲ့နောက်ကိုထောက်လိုက်ပြီကဲကိုဘူကြီးကတော့ခုံဆွားခုံဆွားနဲ့ယုံရမလားဆိုချောင်းနေတယ်ကြားတကောင်လိုပဲဗျနော်ကိုဘူကြီးကတော့ခုံဆွားခုံဆွားနဲ့ယုံရမလားဆိုတဲ့ချောင်းနေတယ်ကြားလိုပါပဲနော်အော်ကဲဝေးသွားခဲ့တာဖြစ်တဲ့တော့9 point မှာလေဝဲကလည်းဖွန်တာကြောင်နေဆိုလို့ဟုတ်လားတဲ့ကိုပကင်သူနက်ကွလောက်ထားတယ်ကိုကြီးချင်းခတ်တဲ့သတန်းလဲကြပြီတဲ့ကကြီးမင်းရဲ့စိတ်ကတော့အရင်တုန်းကလို့ပါပဲဟုတ်ကဲ့ကိုမကြီးကနိုင်ပွဲတွေများနေတယ်နော်ဟုတ်တယ်ပြီခတ်တိုင်ဟုတ်တယ်ဗျာနော်ကကြီးဘက်ကကကြီးတစ်ဘက်ရသေးလားတပတ်ရပါတယ်လို့ပြောစီနော်အာကြီးနဲ့ဘိုင်ဝမ်ဆွဲခြင်းလို့ကိုပကင်းနဲ့မလောက်ပါနဲ့ဗျာခြာသေးမှာတော့ပို့ပေးပါဦးနဲ့ဟုတ်ကဲ့လိမ့်စာခြာတာပေးပါနော်စတာလို့ကဘလူးပြန်ထည့်ထားပြီအဝင်းတစ်လုံးထုတ်ထားပေးပြီကိုဘူကြီးဝေးသွားခဲ့တယ်ကဲတန်းပွိုင်းပါနော်ဒီဖေဖေနဲ့ကဘလူကတော့ကြိုးစားမှုရဲ့ရလက်ဖြေလှပဖို့အတွက်ဒါအမတ်တပြေပြေလိုက်လာခဲ့ပြီကြနောက်ပွဲကဘသူပွဲလဲတဲ့နောက်ပွဲကတော့ဆက်ထားသေးတယ်ဗျနော်မုန်းဆရာတို့ပွဲဖြစ်မိနေတယ်လို့ကျွန်တော်ဗန်နေနှုတ်မုန်းဆရာတို့ကဲ1 point ပါ
ဘာမဆိုဖြစ်သွားနိုင်နေပြန်နော်ဒီဘွဲတွေပြီးမှရောက်လာတယ်နော်ဘယ်သွားနေလဲကိုကြီးတဲ့ညီလေးကားဥမာသူလေးကားသွားကနေကြမှလေးစက်ကလည်းနိုးလို့အဆင်မပြေတော့တာနဲ့ဥမာကိုမျိုးကားကိုပဲမောင်းလာလိုက်တယ်အဲ့ဒါကြောင့်ကားနည်းနည်းအခက်ခဲဖြစ်သွားလို့နောက်ကျသွားတယ်ညီကဲ point 1မှာဒီဘကင်းရဲ့နိုကြီးသေးမာထားတာလည်းဘယ်နေ့ရောက်မှလဲပြတာဟာတော်ဆိုးလားဗလားဟုတ်ကဲ့ရက်မကြသဘက်ခါကျွန်တော်ပို့ပေးလိုက်ပါမယ်နော်ရက်မကြသဘက်ခါပို့ပေးလိုက်ပါမယ်ကဲပိုင်ရဆိုင်ရတွေချုပ်ထားဟေ့တဲ့ဟုတ်တယ်လို့ကိုမျိုးလေးရေနော်ပိုင်ရဆိုင်ရတွေချုပ်ရတော့မယ်ဗျကဲကြောင့်အမတ်ကတော့ကိုဘူကြီးက point ကက်ကြီးက10မှတ်ပါနော် point အဲအလဲ17မှတ်ပါနော် point 11မှာဗျာနော်ဒီဝဲမိမရသွားပြီလားတဲ့အရင်ကသူဖူးခတ်မှာဖူးခတ်မယ်နေဘူးတဲ့ဟုတ်ကဲ့ဗျကောင်မလေးတော့ရှိပါတယ်နော်ကကြီးထဲထားပြီးအဝင်းတလုံးထုတ်ထားတဲ့ကိုပူကြီးရှိ ਉਹ ပဲချထားပြီးကကြီးရသေးတယ်ပြန်ထဲထားပြီးကိုပူကြီးနောက်တလုံးနဲ့ထုတ်တယ်ကဲ11 point မှာနော်ဘလူးကောင်းပါတယ်ဗျာနော်ကဲလေဝဲတော်မှာဖိစီနေသွားဓာတ်ပုံရိုက်နေပါတယ်နော်ညီလေးမောင်သွမေးတာကျွန်တော်တွေ့တာပါဟောယ်ကရုံလေးပါလဲပြောဟောဒီတောင်လေးလားတက်လာပါလာခဲ့လေမြေကိုကြီးသားကကိုကြီးအစ်စင်းလေလေဝဲပြန်ရောက်လာပါပြီနော်ဟိုမှာလေဝဲဖိစီနေဓာတ်ပုံသွားရိုက်တယ်နော်စေးတိုင်ဖွင့်ပြီလားကိုပကင်းတဲ့ကိုမင်းပြောရေးမလုပ်ပါနဲ့တော့မှားထားတဲ့ပစ္စည်းလေးတဲ့ဟုတ်ပါဘူး။ Hello ဟုတ်ကဲ့ပြောပါ။ဒါကျွန်တော်တပည့်ပြီပါ။သူတပည့်ဒီမှာကနေလောအားပေးနေတာ။ဟုတ်ကဲ့ပွဲရွာပါပြီ။ line တွေ့နေလို့ကိုကြီးနောက်မှပဲ AC ဆက်လိုက်မယ်เนาะ။အမတ်ကလည်းဒီပွဲတွေဆွဲလို့မရတော့ဆိုတော့11 point ဖြစ်နေ။ Okay 12 point မှာအမတ် 2 point ဗျ။အထည်ချုပ်တယ်ပြောတယ်။အထည်ချုပ်တယ်မပြောရဘူး။ကြော်ရမှာပေါ့ရင်တော့နှစ်သက်ချုပ်ချက်ကြီးတွေကကိုဘူကြီးကကြီးရသေးတယ်အဝင်းတလုံးထုံထားပြီကိုဘူကြီးပဲရှေ့ကိုဖြတ်ချလာနဲ့ကကြီးရသွားပြီနောက်ကိုထောက်ထားပြီအဝင်းတလုံးထုတ်ပေးထားတယ်ကိုဘူကြီးနောက်ထဲကိုပြန်ထောက်ထားတယ်ဗျာနော်ကကြီးရသေးတယ်ပြန်ထဲလိုက်ပြီကိုဘူကြီးပဲရစ်ပြီနောက်ကိုထောက်လိုက်ပြီကောင်းလိုက်တဲ့မာယာပြည့်ရည်ဗျာเนาะကျွန်တော်တို့ဦးစားเนาะဆော့တွဲနာကားပဲเนาะတကယ်ကိုကိုပူကြီးရဲ့မာယာတွေပြည့်ရည်ကကျွယ်ဝလုံးနေဗျာเนาะကျွန်တော်တို့ပါပဲနှခမ်းမိုးလေးတက်လိုက်ပါကိုပကင်စီးသားတွေ AC ရောင်းပါဗျာဟုတ်တယ်တို့နှခမ်းမိုးလေးတက်လိုက်လေးကလည်းလူဖော်ခဲ့ရမှာတက်ကြည့်ဟေးတက်ခဲ့ရရပါလေချုပ်ခိုင်းရမယ်ဟုတ်တယ်ဗျာเนาะနေလာမနေ့ကလူကိုဖော်ခဲ့ရမှာဟုတ်တယ်ဗျာကဲ point တူပြအမှန်ကတော့ကောင်းပါလေကွာဟုတ်တယ်ပြီစီမဲအင်ဂျီပဲထောက်ထည့်ထားတယ်အဝင်းတလုံးထုတ်ထားပြီးကိုပိုကြီးရစ်ပြီနောက်ကပြန်ထောက်ထားတယ်ရစ်မလို့လုံးနဲ့မရစ်သေးဘူးတွေပြန်နော်ရစ်ချင်တော့ရှင်မြန်မာရစ်ပါကဲပွဲရတော့ပြီးဆုံးသွားခဲ့ပြီဗျာနော်ကျွန်တော်တို့ကိုပိုကြီးကတော့ကျွန်တော်တို့မာယာတွေပြည့်ရတွေကျွဲဝါဆိုသုံးရင်းနဲ့မာယာကတသိန်းမာယာကတသိမ့်ပရိယေကတထောင်လင်ပြားမှုကအသင်ခြေတွေနဲ့ဟောကျွန်တော်တို့ဒါကက်ကြီးကိုတော့ထပ်မှန်ပြီးတော့ဖန်းစားသွားပြန်ပြီဗျာနော်ဟိုတနေ့ကဟုတ်လားကဲကျေးဇူးများကြီးဒီမှာနေနောက်ထပ်ပွဲကောင်းကတော့ကျွန်တော်တို့အောင်အောင်တို့နဲ့ဖြစ်ထားပုံရတယ်ဗျာနော်အားလုံးပဲကျေးဇူးများကြီးဒီမှာနေနောက်ထပ်ဆက်ပွဲကောင်းနေရှိတယ်ထပ်ပြီးတော့ဘိုးကြီးလွင့်ထုတ်ပေးပါဦးမယ်နော်ကျွန်တော်ဘိုးကြီးဒီလေအားရှိလားအဲ့ဘိုးကြီးကျိုးရှိအေးကိုကိုပြန်ယူလိုက်မနော်ဘိုးကြီးဘိုးကြီးဘိုးကြီးဘာသူ့ဘွယ်လဲဘောကလေးခန့်ပါလေဘောကြီးပြန်ပြန်ရှင်းလိုက်တော့သွားသွားသွားမုံစီအရကပလူးပတ်စံသွားတောင်းပြီးကပလူးပြန်၄000ရတချက်တော့အားလုံးမထူပဲကျေးဇူးတင်ပါတယ်လိုင်းရဲ့ရှယ်လေးနဲ့ပူညီပေးတဲ့တယောက်ချင်းထူပဲကျေးဇူးတင်ပါတယ်အားလုံးထူပဲကျေးဇူးတင်ပါတယ်ကဲနောက်ထပ်ဆက်ပွဲကတော့ကရင်လေးတို့နဲ့အကြောင်းသားအဲကိုတောင်အောင်တို့နဲ့ကိုကဒုံးလေးနဲ့ထင်းနေဗျပွဲကောင်းတော့တယ်ကျွန်တော်လွှင့်ပေးမယ်နော်ဝင်ရောက်ကြည့်ရတဲ့တယောက်ချင်းတိုင်းထူပဲကျေးဇူးတင်ပါတယ်ဗျာနော်ကျွန်တော်ရဲ့ပေလေးကိုလည်း like and share လေးနဲ့ကူညီပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ငယ်လို့ဂိမ်းကစားတာဝါသနာပါတဲ့ညီကိုတွေဆိုရင်လည်းကျွန်တော်တို့စင်ပြူတော်အေးချင်းမှာဝင်ရောက်ကစားလို့ရပါတယ်ဗျာနော်ဝါသနာပါတဲ့ညီကိုတွေတော့ကိုပဲကျွန်တော်လမ်းညွှန်ပေး